ကူမျိုးကနှလောင်းပြိုင်လူသက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဘေးကမဖြန့်ဖြေးဘဲနဲ့ရက်ကြည့်နေတဲ့သူတွေရှိတဲ့အပေါ်ဝေဖန်မှုတွေရှိနေပါတယ်။ဒီသတင်းကိုတော့စုစုကပေးပို့ထားတာပါ။ဖေဖော်ဝါရီလ22ရက်နေ့ကတောင်ကူမြို့ကေတုမတီမြို့တင်မှာလင်မယား2ဦးကိုလူ2ဦးကထုရိုက်နေတဲ့ဗီဒီယိုဖိုင်တစ်ခုနဲ့အဲ့ဒီတဲကအရိုက်ခံရသူ2ဦးသေဆုံးသွားတယ်ဆိုတဲ့သတင်းလူမှုကွန်ရက်စာမျက်နှာတွေပေါ်မှာထွက်ပေါ်လာပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးမျက်မြင်တွေ့ရှိသူတွေကဘေးကနေရက်ကြည့်တာတွေရှိပြီးဝင်ရောက်ဖြန့်ဖြေးမှုမရှိခဲ့တာကိုပြောဆိုဝေဖန်မှုတွေရှိနေတာပါ။ဟာဒီအပေါ်မြင်တာပဲ။အဲ့မြင်လို့အဲ့လိုဝီတူနေလို့ခဲ့မလို့ပါနဲ့မလို့ပါတော့သူအဲ့ဒီဘာခွဲလိုက်ကြီးရတာ။လာကြပါလုံးကြပါဦးခဲ့လာပါဦးလုံးကြပါဦးသူဘူးမမလုံးအာလူကြီးဖြစ်တဲ့ခေါင်းကိုလျက်စစ်ချွေသည်နဲ့ထုရိုက်ခဲ့တဲ့ကျူးလွန်သူတားဖာ2ဦးကိုရဲကဖမ်းဆီးထားပါတယ်သေဆုံးသူဟာအငိမ့်စားရစ်တပ်ဗိုလ်မှူးတဦးနဲ့သူ့ရဲ့ဇနီးဖြစ်ပါတယ်သေဆုံးသူ2ဦးရဲ့ចောင်းသူအွယ်သမီးဖြစ်သူဟာလည်းထိခိုက်ဒဏ်ရာရခဲ့ပါတယ်အဲ့ဒီကလေးငယ်မထီအောင်ဆွဲထုတ်ပေးခဲ့ရသူတဦးကတော့ကုညီချင်းပဲမဲ့လေရံမူနိုင်တဲ့အရေးကြီးအောင်ရှိတာကြောင့်ဝင်ရောက်မဖြန့်ဖြေးရဲတာလို့ပြောပါတယ်အဲ့တော့သူ့ဝေနဲ့သူ့ဝေပေါ်အတင်းသွားတော့သူ့ဘာထပ်ပြီးထူတော့မယ်သူ့ဘာတက်မလို့မြင်အဲ့ဒါသုံးလုံးပြန်ကျမအဲ့ဒီအောင်တက်တော့ရခဲ့မှဒီကကျမတော့ဟောသူ့ကိုတော့သွားချော်ပြေးသွားတာအဲ့ခလေးကဒီဘက်မအေးရင်တော့တော့သူ့တော့ယုံတာပေါ့ဒါပေမဲ့ကျမတော့သူ့ကတက်တော့ရခဲ့မှလို့သူ့ကိုတော့ခေါ်လာတချိန်လုံးတိလိုက်တဲ့စိတ်ကအော်လူတွေကဟိုဘလို့ဟောမဟုတ်လူမှုရေးခေါင်းမကြရလဲပေါ့နော်ဟိုလာမဆွဲကြအောင်မပြူကြကျွန်မအဲ့ဒါယူကြုံလာတကယ်တမ်းပြစဉ်းစားပြန်တော့လေ तू ကအဲ့လိုမျိုးဒီစက်နေရကြလာတဲ့လူကို तू ကလည်းပြန်တက်မဲ့ပုံမှာချီတော့ဒီလူတွေကလည်းမိုးဝင်ရဲလာအဲ့လိုဖြစ်ကြကြီးနေတဲ့လူတွေကလည်းအဲ့လိုမျိုးပေါ့ဝင်းကြီးတဲ့ဒါပေမဲ့သူတို့ကလည်းဆက်တက်မှာပဲဆိုတော့အသည့်တွေလည်းရောက်နေပေါ့သူတို့ကလည်းမိုးဝင်ရဲလာပေါ့နော်အခုဖြစ်စဉ်ဟာရဲရဲပိုင်တဲ့ရာဇဝတ်မှုဖြစ်တာကြောင့်ဘေးမှာရှိနေတဲ့သူတွေအနေနဲ့တားဆီးမှုတွေပြစ်မှုကျူးလွန်သူတွေကိုဝင်ရောက်ဖမ်းဆီးနိုင်ခွင့်ရှိတယ်လို့တရားလွှတ်တော်ရှင်းနေတဦးကပြောပါတယ်။ရဲရဲပိုင်နဲ့ပြစ်မှုတစ်ခုကိုမိမိရဲ့ရှင်းနောက်မှာကျူးလွန်နေတယ်ဆိုရင်အဲ့ဒါကိုဆက်လက်ပြီးတော့မကျူးလွန်အောင်တော့တားဆီးပိုင်ခွင့်ရှိတယ်လို့ဖမ်းဆီးပိုင်ခွင့်လည်းရှိရတယ်။ရာဇဝတ်ကျင့်သုံးဥပဒေမှာအဲ့ဒီလိုကိစ္စကိုမြန်မာရဲ့သားနဲ့တော့ဒီလိုဝင်နိုင်လို့တနေ့မှာပေါ့ကိုကလည်းလုံလောက်တဲ့အရေးယူဆောင်ရွက်မှုကိုမပြုဘူးဆိုလို့ရှိရင်သူ့ကိုရန်စတဲ့ဒီဥပဒေသားပြဋ္ဌာန်းချက်တို့ရအရေးယူလို့ရပါတယ်ဒါကလုံဖို့လုံရမယ်ကုညံ့မယ်ဒါလူသားတော်ဝင်တည်းရလည်းဖြစ်တယ်အခုကဒီလောက်တော်မှဗျာတောင်းဝန်ရိုးလေကောင်းမှရဲရဲစက်စက်လုပ်ရတယ်ဆိုတာလူ့ဖွဲ့စည်းကိုချီးကျောက်တာပဲအဲ့ဒီမှုကိုပဲခူးတိုင်း CID ကစတင်စစ်ဆေးနေပြီးအခုလ23ရက်နေ့ကမြင့်မြင့်တပ်သေးတွေကိုခေါ်ယူစစ်မေးခဲ့ပါတယ်။ဥယေဝင်းနဲ့သူ့ရဲ့ဖခင်ဦးတိုးချီကိုရဲကလူသက်မှု300နှစ်နဲ့အမှုဖွင့်ထားပါတယ်။ကျမစုစုပါ။